Head over heels in love. Be head over heels for him. I fell head over heels. Someone you're gonna fall head over heels for. Hi everyone! Ever heard the phrase head over heels? Head over heels ဆိုတဲ့ idiom သုံးနှုန်းကိုကြားဘူးကြရင်လားတကယ်ချင်းတို့ရေသူ့အထိပ္ပယ်ကခေါင်းကခြေထောက်ပေါ်ရောက်နေရဲ့လို့ပြောချင်တာမဟုတ်ပါဘူးနော် It's actually one of the most romantic idioms in English. အမှန်တော့ဒီစကားစုကအင်္ဂလိပ် idiom အသုံးနှုန်းတွေထဲမှာအခြေအနေနဲ့ပတ်သက်လာလို့ရှိရင်အလန်းဆုံးတွေရဲ့တစ်ခုပါပဲတရားရောက်ကိုအယူမှုချစ်မိနေတာတစ်ခုခုကိုအရင်ဆွဲလန်းနေရမျိုးကိုပြောတာပါWhen you say you are head over heels for someone, it means you're completely and madly in love with them. Think of it like being so excited that your whole world is turning upside down. ကိုကဘာကြီးတစ်ခုလုံးကိုဇောက်ထုံးမှုမျိုးပြောင်းလဲသွားစေနိုင်တဲ့အထိတရားရောက်ပေါ်မှာလုံးဝကိုယူမှုချစ်မိသွားတာမျိုးပေါ့နော် I fell head over heels in love with you the moment I saw you. ငါမျိုးမြင်မြင်ချင်းပဲယူမှုကိုချစ်မိသွားခဲ့တယ်I went head over heels for you the very first time we met လို့ပြောလိုက်ရပါတယ် They are still head over heels for each other after 10 years of marriage သူတို့အိမ်နောက်တဲ့ဆင်းနစ်ဖြစ်သွားပြီဆိုပေမဲ့ခုချိန်ထိတယောက်ကိုတယောက်ရမ်းချစ်နေကြတော့မယ်အားကြစရာကောင်းလိုက်တာနော်ဒီခါတည်းမှာတော့ကိုဝါသနာပါတဲ့ဟာဒါမှမဟုတ်ကိုရမ်းချိုက်တဲ့ပစ္စည်းတစ်ခုအတွက်ကိုသုံးလို့လည်းရပါတယ်ဥပမာပေါ့ I'm head over heels for this new guitar ဒီဂီတာတစ်လေးကိုငါအသေးချိုက်တာကွာအဲ့လိုမျိုးပြောလို့လည်းရပါတယ်ခုပြောခဲ့တာတွေကကြတော့စိတ်ခံစားချက်အနေနဲ့သုံးတာပေါ့နော် physical movement လို့မျိုးခန္ဓာကိုယ်အနေထားရပြောမယ်ဆိုရင်တော့လိမ့်ချသွားတယ်ပေါ့နော်ဂျွန်းထိုးမောက်ကုန်လိမ့်ဆင်းသွားတယ်ဆိုတဲ့အဓိပ္ပာယ်မျိုးလေးရပါတယ်နော်ဥပမာ he tripped and fell head over heels down the hill သူချေချော်ပြီးတော့တောင်ကုန်းပေါ်ကနေဂျွန်းထိုးမောက်ကုန်လိမ့်ဆင်းသွားတယ်အဲ့ဒီလိုမျိုးပြောလို့ရပါတယ်So is there someone or something you are head over heels for? Let me know in the comments. ကဲတကယ်ချင်းတို့မှာရောယူမှုဆွဲလန်းရတဲ့တုံတယောက်ဒါမှမဟုတ်ဝါသနာတစ်ခုခုရှိကြပါသလားရှင် comment လေးရေးခဲ့ပေးကြပါဦးနော် Don't forget to like and follow for more quick English tips. See you. Thank you and bye bye.